အလုံးမင်္ဂလာပါကိုရီးယားအချက်နယ်ဘေးနေကဏ္ဍကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်ချန်နယ်ကနေတိန်အောင်ဘက်ကဘလို့ပုံစံလဲဆိုတာသိနိုင်မယ်20လေးအကြောင်းကိုတင်ဆက်ပေးချင်ပါတယ်မိမိတို့ကိုယ်တိုင်တဲ့တော်လည်းကောင်းစွေမျိုးသားချင်းတာသမီမိတ်ဆွေတွေအတွက်တော်လည်းကောင်းတွေ့ကြုံလာနေတော့အိမ်အောင်ကြီးကံကိုချိန်ဆနိုင်ကြရဲ့မာဘုတ်ဖြင့်တွက်ချက်ပြီးတင်ဆက်ပေးလို
ကျွန်တော်တို့ဆက်ပေးတာကတော့မိမိရဲ့အိမ်နောက်ကဘယ်လိုပုံစံလဲဆိုတာသိနိုင်မယ်တွင်နီးလေးပဲဖြစ်ပါတယ်ဗီဒီယိုလေးကိုအဆုံးထိတရှိပေးခဲ့တဲ့အားလုံးကိုကျေးဇူးတင်ပါတယ်